ကိုအားအင်းအပြင်းနဲ့စတင်လိုက်တိုင်းစိတ်ထဲမှာအမြဲရှိနေတာကတခုခုကိုအသက်သင်ယူဖို့ပါပဲအလောက်တွေဘယ်လောက်ပဲရှုံးနေပါစေအချိန်နေရမရွေးကိုစိတ်ကြိုက်လေလာတဲ့နေလာလို့ရတဲ့နေရာလေးတစ်ခုရှိတယ် lips ဒါကတော့ Jew ရဲ့ trio program ပါEnglish grammar vocabulary နဲ့ phrase တွေကိုခင်မိတယ် nesnet တွေနဲ့တနေရာထဲမှာအစုံလေးလာနိုင်မှာပါသင်ခန်းစာတွေကိုဒီ textbook အကောင်းစားအုပ်နဲ့သေးသေးချာချာသင်ကြားပေးထားတာဆိုတော့ပိုပြီးထိရောက်တာပေါ့တကယ်တမ်း review ကောင်းနေရရှိထားတဲ့ပြင်တစ်ခါပဲ where you defend နဲ့ English a lifetime action သူတွေအတွက် trio program ကသင်တော်ဆုံးပဲပေါ့